ရသမားတွေနဲ့ပတ်သက်ပြီးတော့ပေးထားတဲ့မိကောင်းဆွေကောင်းရဲ့အင်္ဂါရက်တွေကဘာလို့ဆိုပြီးယောဂရုဘာဝနီယောဝတ္တာစဝစနခမောဆိုအမြဲတမ်းမအရေးကြီးတယ်ဆရာတင်ပြီးတော့ကိုးကွယ်မယ်ဆိုရင်အဲ့ဒီအရေးသွေးတွေရှိမရှိကြည့်ရမယ်တဲ့မိကောင်းဆွေကောင်းပြီးယောချစ်ခင်လေးစားလောက်တဲ့သီလသမာဓိပညာအရေးအသွေးတွေရှိရလားချစ်ခင်အပ်တဲ့အနေထားမျိုးရှိရလားဂရုလေးစားလောက်တဲ့ကိုခြင်းတရားရှိရလားဘာဝနိယချီးမွမ်းလောက်တဲ့ကိုခြင်းတရားရှိရလားသို့မဟုတ်မေတ္တာဘာဝနာပွားတဲ့မေတ္တာစိတ်ဓာတ်ထုံတာရှိရလားဝတ္တာမကောင်းရင်လည်းပွတ်ပွတ်လင်းလင်းပြောတတ်တယ်ဆုံးမတတ်တယ်အကြံပေးတတ်တဲ့ပုဂ္ဂိုလ်ဟုတ်ကဲ့လားဝစနခမောအပြစ်တွေ့လို့သူ့ပြောလို့ရှိရင်လည်းလက်ခံတဲ့ပုဂ္ဂိုလ်ဟုတ်ကဲ့လားတချို့ကသူများကိုတော့ကိုယ်ကဆုံးမတယ်ကိုယ်ဆုံးမရင်ဘာပြောလဲရှာမရှိနဲ့ဟုတ်လားကိုယ်ကပြောတဲ့အခါတော့ရှေ့ချင်းတော့ရှေ့ပေါ့ကိစ္စမရှိဘူးကိုယ်လာပြောလို့ရှိရင်မကြိုက်တဲ့လူကပိုများတယ်နော်အဲ့ဒါမျိုးမဖြစ်ရဘူးတဲ့ဝတ္တာကိုယ်ကလည်းဆုံးမတတ်ရမယ်ဝစနခမသူကပြောလို့ရှိရင်လည်းလက်ခံတာဖြစ်ရမယ်အဲ့ဒီအချက်ကအမတန်ခက်တယ်ဘာလို့ခက်တာတော့ဆိုလူတွေမှာမာနရှိတယ်မာနရှိမာနရှိသည့်အတွက်ကြောင့်ကိုယ်ရဲ့ငယ်တဲ့ပုဂ္ဂိုလ်ကပြောလက်ခံတယ်ကိုယ့်အောက်ကလူကပြောလည်းလက်ခံတယ်ငါတိငါတက်ငါတော်ငါတက်လာမပြောနဲ့ဟောပြောလို့ရှိရင်ရံမယ်ဒီနေရာမှာကြတော့ရှင်သာရိပုတ္တရာရဲ့စိတ်ဓာတ်အမတန်မှအတူခိုးကြကောင်းပညာရှိပိသတယ်ပေါ့ရှင်သာရိပုတ္တရာဘယ်လိုပညာရှိပိသတော့ရှင်သာရိပုတ္တရာမထေရမြတ်ကိုတခါတော့ကသင်္ကန်းလေးယုံထားတာလေးကမညီမညာလေးအမှတ်တမဲ့တွဲလောင်းလေးကြာနေတော့ကိုရင်လေးတစ်ပါးကရှောက်တယ်အရှင်ဘုရားအရှင်ဘုရားသင်္ကန်းလေးဟောဒီမဲ့တွဲလောင်းလေးကြာနေတယ်ဆိုတော့ရှင်သာရိပုတ္တရာမထေရမြတ်ကကိုရင်လေးပြောတဲ့အတိုင်းဟုတ်နေတော့သူ့သင်္ကန်းလေးကိုသူပြင်းယုံပြီးတော့လက်ဥကလေးချီပြီးတော့ညီသွားပါပြီလားလို့ပြောတယ်နော်ယေရှုတင်တယ်ကိုရင်ယေရှုတင်တယ်လို့ကိုရင်ပေါ့ဆာလေးကဆုံးပြောတာတတိပေးတာကိုလက်ခံလက်ခံပြီးတော့တန်ခတ်ပိယိတကြားထဲမှာသူဘာပြောလဲဆိုတော့ခုနှစ်နှစ်အရွယ်ဒီကနေ့မှာသင်္ကန်းဝတ်လာတဲ့တတဟုပပ္ပစီတော်တန်တော်ဇာတိယတတဝတိကောဒီကနေ့မှာကိုရင်ဝတ်လာပြီးအသက်ကလည်းခုနှစ်နှစ်ပဲရှိသေးတယ်အဲ့ဒီကိုရင်လေးကသူဆုံးမပါစေတဲ့ဥထိရွတ်ပန်ဆင်ပါမယ်ဒါရှင်သာရိပုတ္တရာပြောတဲ့စကားပါဠိလိုကြတော့တတဟုပပ္ပစီတောတန်တောဇာတိယတတဝုတိကောသောပိမံအနုတာသေးယတံပဋိဆာမိမတ္တကေဒီကနေ့မှာကိုရင်ဖြစ်လာပြီးအသက်အရွယ်ကလည်းခုနှစ်နှစ်ပဲရှိသေးတယ်အဲ့ဒီကိုရင်ဝတ်ဆခုနှစ်နှစ်အရွယ်ကိုရင်လေးကတောင်မှသူ့ကိုဆုံးမဩဝါဒပေးမယ်ဆိုလို့ရှိရင်ဥထိပ်ပန်ဆင်မမယ်လို့ဒီလိုပြောတာเนาะဒါသန္ဓမုဏယူရမှာပဲအဲ့တော့မိကောင်းဆွေကောင်းကိုအမတန်တန်မိုးထားတယ်ဆိုတဲ့အဓိပ္ပာယ်ပေါ်တယ်ပေါ့အေကောင်းပြီဝတ္တာဝစနခမသူများကဆုံးမရင်လည်းလက်ခံနိုင်ရအဲ့ဒီလက်ခံနိုင်တာလည်းပဲမိကောင်းဆွေကောင်းရဲ့အင်္ဂါတရားပဲနောသထာနေနိယောသကောသူများကိုချောင်မတွန်းရအောင်များသောအားဖြင့်လူတွေကကိုလွယုံပြီးတော့သူများကိုချောင်တွန်းတတ်တဲ့အလေးထားလေးရှိတတ်တယ်ပေါ့ချောင်တွန်းတယ်ဆိုတာမကောင်းမှန်းသိရတဲ့အတိုင်းတွန်းပို့တာမျိုးပေါ့ဟောအဲ့ဒါမျိုးလည်းမလုပ်ဘူးဆိုတော့ဆရာသမားမျိုးကိုရွေးပြီးတော့ကိုးကွယ်ပါတဲ့ဟောပိယောဂရုဘာဝနိယောဝတ္တာသဝစနခမောအဲ့ဒီပုဂ္ဂိုလ်မျိုးကိုယ်ွယ်ပါ